มิงลาบาปริตจิโอยทีกนี้มารอเตทยิมโพสกาจังโกตินเซปิตัวมาเวพิบารีสกาซามาสวนโอเอริสเรกลิลิโกตุนิยามาเวพิบารีญาเปมาตุกาทูเซนเนอแตนนิโกจานิยาบีกองกองเอ็งเมยาบาอูตุเยมิบาเรพิจาเรเซราเนเดนิเรโรกาตุเยจัมมาเยโกไซปูนิบีเอรันสเรไซโยกาอทูกุเซยาวันเตียวโกขอเคบารีเอริสกาญาเปมาตุกาทูเซนเนสุญญันแตนนิโกจายาบาเรลุด็อกเตอร์โกเปียวปะบารีနောက်ပြီးစုညံတန်တွေကသူ့ကိုပုံဆွဲဖို့ပြောနေတယ်လို့လည်းထပ်ပြောပြပါရီဒေါက်တာဟာအံ့ဩတော်ပြီးတော့သူတို့ဒီနေရာကိုပြောင်းရွှေ့လာကြတာကြောင့်ကလေးကအယယာကိုစိတ်ကူးရင်နေတာပါလို့မိဘတွေကိုပြောပြပါရီဒေါက်တာဟာအဲ့ဒီအိမ်ကနေထွက်သွားတာနဲ့တပြိုင်နက်တည်းသူမရဲ့ကားရေဒီယိုကသူ့ဘာသာသူပွင့်လာခဲ့ပါရီသူမကလမ်းအလေမှာရောက်နေခဲ့ပါရီရေဒီယိုကနေထူးဆန်းတဲ့အတန်တွေကထွက်လာခဲ့ပါရီတစ်ဖက်မှာဆိုရင်လည်းအဲရစ်ကပုံဆဆွဲနေပြီးသွေးတွေပေးနေတဲ့တိတ်ကိုင်းတစ်ခုကိုဆွဲထားပါရီအရန်ကသူမရဲ့ကားကိုဆက်မောင်းနေပြီးတော့ရေဒီယိုကိုပုံမှန်ပြန်ဖြစ်အောင်လုပ်ဖို့ကြိုးစားနေတဲ့အချိန်မှာယင်တကောင်ကသူမနားထိတ်ကိုဝင်သွားခဲ့ပါရီ။သူမကိုတခခုဝင်ပူးသွားတယ်လို့ဖြစ်ပြီးတော့ကားကိုပို့ပြီးမြန်အောင်မောင်းနေခဲ့ပါရီ။သူမကတစ်ပင်တစ်ပင်နဲ့ဝင်တိုက်မိခဲ့ပြီးတစ်ကိုင်းတစ်ကိုင်းကသူမရဲ့ခေါင်းကိုထိုးဖောက်ဝင်သွားစေခဲ့ပါရီ။အဲ့ဒီတစ်ကိုင်းကအဲရစ်ဆွဲခဲ့တဲ့တစ်ကိုင်းနဲ့တူနေခဲ့ပါရီ။နောက်ဆုံးမှဆိုရင်တော့ Aaron ဟာတည်ဆုံသွားခဲ့ရပါတယ်။အခုတော့ Daniel ဟာသူရဲ့အိမ်အတင်းမှာလှုပ်လှုပ်နေတာကိုတွေ့နေရပါတယ်။သူဟာရင်ကောင်တွေကြောင့်စိတ်ပြတ်နေခဲ့ပါတယ်။ရင်ကောင်တွေဟာနင်းအပေါ်မှာအဆုံးအထင်းတွေနဲ့အပေါက်တွေကိုလုံနေခဲ့ပါတယ်။သူကလည်းအဲ့ဒီနေရာတွေကို spray ဖျက်နေခဲ့ပါတယ်။အဲ့ဒီအချိန်မှာ Eric ကသူ့ကိုလမ်းခေါ်ပြီးရေကန်ထိတ်ကသူ့ရဲ့ဘောလုံးကိုယူပေးဖို့ပြောခဲ့ပါတယ်။ Daniel ကအဲ့ဒီနေရာကိုတွားခဲ့ပြီးတော့သူ့ရဲ့သားကိုရေကန်အနားတယောက်ထဲမှာတွားဖို့ပြောပါတယ်။သူ့ရဲ့အမေကသူ့ကိုရေချိုးဖို့လမ်းခေါ်ပါတယ်။เอริคเยชูနေတဲ့အချိန်မှာရေပန်းကနေအတန်တစ်ခုလာနေတာကိုတူကြားလိုက်ရပါတယ်။သူကတီတီရေရှာနားထောင်လိုက်ပြီးတော့အတန်ဟာသူ့ရဲ့အဖေကသူ့ကိုမချစ်ဘူးလို့ပြောနေတယ်ဆိုတာနားလည်လိုက်ပါတယ်။သူ့ရဲ့အမေရောက်လာတဲ့အခါမှာသူကဒီအကြောင်းအမေကိုပြောပါတယ်။ဒါပေမဲ့မိခင်ဖြစ်တဲ့သူကဒါကမဟုတ်မှန်ဘူး။သူ့ရဲ့အဖေကသူ့ကိုအလွန်ချစ်ပါတယ်လို့အခိုင်အမာပြောပါတယ်။ညရောက်တဲ့အခါမှာတော့ Daniel ကเอริคနဲ့ပတ်သက်ပြီးတော့စိတ်မပူဖို့ Sarah ကိုပြောပါတယ်။သူကအဲရစ်ကြောင့်မှတငယ်ချင်းတွေရသွားမယ်ဆိုရင်တော့ပုံမှန်ပြန်ဖြစ်လာမှာပါလို့ပြောပါရင်သူတို့နှစ်ယောက်လုံးကလည်းအိပ်ပျော်သွားကြပါရင်ညလေကောင်မှဆိုရင်တော့ Daniel ဟာရေကူးကန်ဝင်ပေါက်တစ်ခါဖွင့်နေတဲ့အတန်ကိုကြားလိုက်ရပါရင်သူကလည်းထလာပြီးတော့အဲ့ဒီနေရာကိုတွားပြီးတစ်ခါကိုပိတ်လိုက်ပါရင်အိမ်ထဲကိုပြန်ဝင်လာတဲ့အခါမှာတော့အဲရစ်တရေရောက်နေစကားပြောနေတဲ့အတန်ကိုတူနားထောင်နေပါရင်တစ်ဖက်မှဆိုရင်တော့အဲရစ်ကအိပ်ရာအပေါ်မှာလဲနေတာကိုတွေ့ရပြီးသူ့အယုတ်တစ်ခုကသူ့ဘာသာသူပွင့်လာပါရင်เอริคကထလာပြီးအယုတ်ကိုကောက်ကင်လိုက်ပါရင်အဲ့ဒီအချိန်မှာလိုက်ကအနောက်ကနေတရရောက်ရက်နေတာကိုတူတွေ့လိုက်ရပါတယ်။သူကအလွန်ကြောက်သွားပြီးတော့ဂရင်ပေါ်ပြန်တက်ကနားနဲ့မျက်လုံးကိုပိတ်ရင်းနဲ့အဲ့ရခင်းအောင်မှာပုံနေခဲ့ပါတယ်။ဒါပေမဲ့အနောက်ကနေတစုံတယောက်ဒါမှမဟုတ်တစုံတစ်ခုရောက်လာပြီးသူ့ရဲ့ပါဇက်ကိုလမ်းပိတ်လိုက်ပါတယ်။ Daniel ကလည်းသူ့သားစီရောက်လာပြီးတော့เอริคကိုချော့နေခဲ့ပါတယ်။အဲ့ဒီနေရာမှာဘယ်သူမှမရှိပေမဲ့သူတို့မိသားစုဓာတ်ပုံကတော့ကွဲနေပြီး Daniel ရဲ့လက်ကလည်းပြတ်သွားပါရီ။နောက်တနေ့မှဆိုရင်တော့ Sarah ကစိတ်တူပြီးတော့ Eric ကိုကျောင်းကနေအင်ကိုပြန်ခေါ်လာခဲ့ပါရီ။သူမက Eric ဟာဗီဒီယိုထဲမှာပုံနေပြီးတော့ကျောင်းအုပ်ကိုကိုက်လိုက်တာကြောင့်ကျောင်းထုတ်ခံလိုက်ရတယ်လို့ခင်မွန်းဖြစ်တဲ့သူကိုပြောပါရီ။သူရမိဘတွေကသူ့ကိုစူကြပါရီ။အဲ့ဒီနောက် Eric ဟာအတန်တွေကသူ့ကိုဒီလိုမျိုးလှုပ်ခိုင်းနေတာပါလို့ပြောပါရီ။သူကသူဟာဒေါက်တာ Aaron တည်သွားတာကိုပါတည်တယ်လို့ပြောပါရီ။သူရမိဘတွေကသူ့ကိုမယုံကြပါဘူး။ဒါပေမဲ့ခဏကြာပြန်လာမှတော့သူတို့စီကိုဖုန်းဝင်ခဲ့ပြီးဒေါက်တာအဲရန်အကြောင်းကိုပါတိလိုက်ရပါတယ်။သူတို့ကအဲရစ်ဟာဒီအကြောင်းကိုကျောင်းမှာတရေရောက်စီကတိခဲ့တာဖြစ်ရမယ်လို့ထင်နေကြပါတယ်။ညဘက်မှာဆိုရင်တော့အဲရစ်ကအတန်တွေကိုထတ်ကြားနေရပြီးတစုံတရာကိုပုံဆွဲနေခဲ့ပါတယ်။သူ့ရဲ့အခန်းထဲမှာကောင်မလေးတယောက်ရက်နေတာကိုတွေ့ရပါတယ်။အခုမနေ့ကင်း3နာရီဝန်းကျင်မှာဆိုရင်တော့ရေကူးကန်တစ်ခါကသူ့ဘာသာသူပွင့်တော်ပြန်ပါရီ Daniel ကစူညံတန်တွေကိုကြားလိုက်ရပြီးတော့ကိတ်တစ်ခါအနာသွားတော့မှဖြစ်ပါရီအဲ့ဒီအချိန်မှာပဲထူးဆန်းတဲ့စူညံတန်ကိုသူဟာကြားလိုက်ရပါရီသူကသူ့ရဲ့တနတ်ကိုယူလိုက်ပြီးတော့ကျန်းအပေါ်မှာ Area တီချက်ကိုရှာတွေ့ခဲ့ပါရီသူကလည်းရေကူးကန်ဖက်ကိုပြေးသွားခဲ့ပါရီ Sarah က Area အခန်းထဲကိုတွားခဲ့ပေမဲ့သူ့ကိုမတွေ့ခဲ့ရပါဘူးသူ့အဖေဟာရေကူးကန်ကိုရောက်လာပြီးတော့ရေပေါ်မျောနေတဲ့ Area ခန္ဓာကိုယ်ကိုတွေ့လိုက်ရပါရီ Daniel ကရေထဲကိုခုန်ဆင်းပြီးတော့သားကိုကယ်ပြီးရေကူးကန်ထဲကနေခေါ်ထုတ်လာခဲ့ပါရီ Eric ကဘာမှမလုပ်နိုင်ခဲ့ပါဘူးသူဟာတိတ်ဆုံးသွားခဲ့ရပါရီသူ့ရဲ့မိဘတွေကရင်ကွင်းနာကြနေပြီးသူတို့ကိုသူတို့အပြစ်တင်နေကြပါရီသူ့ရဲ့အတုပအခမ်းအနားပြည့်နောက်ဆေရာဟာဒီအိမ်ကနေထွက်သွားပြီးတော့မိခင်ဖြစ်သူနဲ့အတူရက်အနေငယ်တွားနေဖို့ဆုံးဖြတ်လိုက်ပါရီအထုပ်အပိုးပြင်နေစင်မှာပဲအိယာအပေါ်ကတွေးတဆက်ကိုတွေးလိုက်ရပေမဲ့ဒေနူရဲ့လက်ကတွေးဖျက်ရမယ်လို့တွေးပြီးလစ်လူရှူထားလိုက်ပါရီသူမကသူ့ကိုပါအတူလိုက်ခဲ့ဖို့ပြောပေမဲ့သူကငြင်းခဲ့ပါရီ
ตัวมาถอยตัวเบียนเอาเอเรียวิดีโอฮองริโกตูจีนิเคบารีตัวก็คันซานิยาปีงูนิเคบารีตัวเซราซิโกแต่มาสิปุไลปีโรตัวมาโกตองแบนไลบารีตัวก็ทีบีโกไปไลปีสุญญ์ตันตะชูโกจาไลยาบารีตัวก็เลยชิชินเล่นน้าเท่าในโพชิโกชอบตัวนี้ปีเอดีเฉยมาเวทีบีก็ตัวตาตัวเป็นลาเคบารีเดนเวก็เลยทีบีโกเปลี่ยนไปไลบารีน้องยามาส่วนเซราฮาตัวโกฟงเซเคบารีเอรีน้าตัวมันิญญาก็ตัวมาสิโกปุไลเดอแตนฟังโกพูนจีไลบารีอาตันฟังยังอสมาส่วนเอเรียอาตันลีโกตัวหาจาไลยาบารีตัวก็ต้องลงตัวไปรอเอเรียตันฟังกูไปเล็ดตัวมาเปลี่ยนหน้าทางจีเคบารีตัวเอเรียตันกูตีชาจ้าเลยอยากปีเอเรียก็ตัวอยากพิกูกูยี่ต้องนี่เคบารีเอรีน็อกเดนเวฮาจามันสุเรตันพิเศษจวนจีนปิญญาเชนเตียวยังอินเทอร์วิวกูจีเคบารีตัวเอดีปิญญาเชนกูสู้พิการคู่มาตัวตุยเคบารีเอรีน็อกตัวจามันกูตีตัวเรียตุตายจางพิบพิบไปรอกูยี่ต้องแข่งเคบารีจามันก็ตัวกูกูยี่ปีพูดพอตัวไลบารีนอกตอนนี้มาส่วนเนาะจามันเนี่ยตู้ยาตมิชาดูกาเดนเวียเองก็ตัวจ่าพี่ดอตามันเกมราตะลงเนี่ยอปูดัชิเกมราตะลงดูกูตัดสินไลบารีเอรีนอกจามันก็ตู้ยากรุยาตันซาปลาริโกวัดสินพี่ดออาคันแตงกูซูซันซิซีเคบารีชาบการ์โรเกมราเรียอากูญีเนี่ยอาคันเนี่ยกูตายยาส่งจีเนี่ยเคบารีอปูดัชิเกมราเรียอากูญีเนี่ยเอรีอาคันเนี่ยมาตายยาเอาไทยนี่นะกูตูมาตุยเลยยาบารีตัวมาก็เดนเวียพิมเมลุเทียนปีตุกุทวดตัวใครผู้ตัวมาอภิโกเปลี่ยวไรบารีตัวมาอภิก็เดนเวียเองอภิมาไทยนิดาบาลุเปลี่ยวบารีเอรีน่าจะมาหาเอรีแคนเตโกเว้นตัวบิดอเปตุกุมามาตุยเขียวชาบก็อปูดัชิเกมราเทมาตัวมาอภิอาศัยเทมาเตยยาวเย็นนิดากุตุยราจาวอภิโกแคนเตก็ทวดผู้เปลี่ยวบารีดาบิเมตุการอเปตุกุมามาตุยยาบ่าวขณะจับพี่นามาโรตูวุสินทารีกุยาริกาสุญญ์แต่เจจิวิสัตว์ลาเขียวบารีตุกาเลจาวดาเขียวบารีดิโลตุยจงยาพี่นามาโรตุกาดาติปันปิญญาอยาอภิมาท่องในเด็กกิจสัตว์คู่เพียบิดอเนาแทตเจงจูซาจีบาเมลุเดนเวกุเปียวบารีญาเปจามาเอ็นิเดชิมาเตยยาวตุยแคนเตยาวนิดากุตีเลยยาบารีเตยยาวเย็นนิดากุตูมีนไลยาบารีตุกาเลไลจีเขียบิดอตุยกวยลุนตัวบีพี่เดสันีโซฟิอากุตุยเลยยาบารีจามังกาเลตุมากุสกาเปียวเขียบารีตุยสนีก็ตุมาเนี่ยตุไลลาโพตุกูเปียวปีไม่มองในตัวมิวเนี่ยตุยแล้วก็ตุด่าเนี่ยพี่นี่เขวารีเอดีเฉยมาเวตุยตมียาวลาปีรอตุกูตาไลบารีเอดีเนี่ยมาเบตุมาไม่ชิดากูตุตีเลยยาปีรอตุยรีก็ทวนี่เขวารีแต่เพื่อมาส่วนเซราซีฟงเวลาเขวารีตุมาไกลไล่ได้คำมารอเอรีอัตังกูจ่าเลยยาบารีเอรีก็ตุอภิยาตุกูน่าเจนสิเดลุติชูกูเองเทคโคลาเขวารีลุเปียวบารีตัวมากาเล่บาลูยามเลสวากุมาส่งพี่นายโดเบเน่เอดีเนียกันในทัวร์ลาเคบารีชาบกาลีตาซามาทัวร์นี้เน่ที่เป็นตัวเป็นมาจ้างอติวิอัญไยตัวเล่าพี่นี่ลากูตัวเลยยาวารีขณะจับเบียนามาโรเซราฮายาวลาเคปีจามาจ้างเดนเรโกมีปีรอตุกูโคทาเรตัวตุกูสิทุนีเคบารีชาบกาสีสันเทมายาวนีเคบารีตัวมากาอภิพิจตัวตัวสิทธิชูเวยูเปียนาวเองกูเปียนีเคบารีอเมียวตมิติยากาตัวมากูหลังขอปีรอเดนเวียเองเนกาอเมียซงทัวร์ตัวบูเปียวบารีตัวมากาเอดีเองเจียตมายจังกูชาบอาเปียวเปียเคบารีเซราฮาเอรีอาคันเทกูลาบีทายไลบารีตัวมากาเอริโกชานีเคบารียอดีเอริกาตุกเต็มพีมาไทยนิดากูตัวมาตุยไลบารีตัวมากาเอริโลคอปีตัวอนาคตกัดตัวไปเมเอริกากระเดียวเอาโกช็อตไต้หวันตัวบิดอปงนีเคบารีตัวมากาเล่กงบิดอกระเดียวเอาโกจิไลไปเมเอริโกมาตุยเคบารีกระเดียวไปอสูมาเตจิโยโอเตียวเยจิดากูตัวมากาตุยเลยยาบารีเอรินาวเอริลูฮากระเดียวบอเตนิดากูตุยยาบารีตัวมากาเล่กระเดียวบอโกจิไลไปเมบาโกมาตุยเคบารีตัวมากาเล่เจ้าตัวบีแจมบอเลจ่าตัวบารีตูมาหันนอกโจปีบิดอช่วยนี่แหละเฉยมาแต่ตรงเดียวจะเล่ากูกลายไล่มีบารีเอรีนาวยกเดียวมิวตาตียาวกาอนาคตนี่ตูมาเป็นเสกูไปเลยปีเอรีเนียมาสแลนตะแคงยัดวากเขบารีเอแคนเดมาชาบเนี่ยเดนเวรุกาไทยนี่จับบารีชาบกาดีเอ็นจีเอตไม่จังกูเดนเวอาเปียวเปียบารีตรงกาดีเอ็นฮาอิงกาตาตายงจีพิเคเดลูเปียวบารีอิงกาดีเอ็นจีมาสมารีโคทักเขปีตรงกูยิ่งเป็นลิเซกาตับเปียเขบารีติปิงกานีตัวเล่าจ้าเนี่ยจังอัติวิหาตรีปีเชตคู่กูยินยูนี่ดาเวพี่บารีสมาริกาตรุกูดีเนียกานีมาจากเห็นทวดตัวจ้าโบตรีปีนี่บารีตรุดีจังกูพยนิสเนยูดีเอเซราฮากูกูตีจังเจนซีไลปีเอรันลูเบยินตะกังกาตุมานาเทกานีทวดลาลากูตุยเลยยาบารีเอรีน่าจามันกาสมาริกูตับผู้นิลังกูชาเคบารีเดนเวกาลุนเซมกังพี่นี่ดาจ้าเอวีแคนเดมาไทยนี่บีรอเซราเนเอริตุกูตุยเลยยาบารีดาวีอาลูฮาตุยเซกูริเวพี่บารีเอรีนามารอชับกาเซราเบลูมิโอติสงเคตเลสเรเซราแค่วิดีโอกูจีนิเคบารีจามันกาเลอตูจีเคบารี
เอดีนาทรูตาพากาเอดีแคนเดมาติชาติยาวชินิตีเดสวากูปาตริทามีไรบารียกตีเอเรียแคนเทกาลาเรตันนัตังโกจาไลมีบารีทรูนิยาวกาเลเอดีแคนโกอภิทวาจาปีเดนเวพิณิราโกตุเลยาบารีตูกาตันนัตเนพิณิบารีทรูตาพากาตันนัตปีผู้พิโยไลปีดาวิโกลงนิเดสงมายแคนโกชาบุพิโยบารีเดนเวกาแคนโกเบมาชาไนมเลสวากูนาเลไลบารีตัวเนียปมายิงกาวริโกอเมียตุยาตะเดเนียสีโกตัววารีตรูกะเนียงโกพอกทอลัยบิโดเอาโกตัวเดลูเอลีกาตะคู่โกตุยไลยาวารีตรูกะเลเซนตัวจาปีลูติอลองตะคู่โกตุยไลยาวารีดากะซงมายะลูติอลองဖြစ်ပါတယ်จัมมานาอลองကိုထိလိုက်တဲ့အခါမှာတော့ซงละဘယ်လိုမျိုးနှိမ့်ဆက်ခံရပြီးတော့အတက်ခံလိုက်ရတလဲဆိုရယ်ပုံရိပ်ကိုမြင်လိုက်ရပါတယ်အဲ့ဒီနောက်သူတို့ကအလောင်းကိုမိရှို့ဖို့ဆုံးဖြတ်လိုက်ပြီးတော့ဓာတ်စီကိုရှာကြပါတယ်ဓာတ်စီရှာတွေ့တော့ပြီးရဲ့နောက်จัมมานาရှော့ကိုအပြင်ဖက်မှာရက်နေဖို့ပြောပြီးသူကဆင်းလာပါတယ်အောက်ထပ်ကိုရောက်လာပြီးရဲ့နောက်သူ့ရဲ့ဓာတ်မီဟာမလင်းတော့ဘဲနဲ့ရုတ်တရက်ซงมาကသူ့အရှိတဲကိုရောက်လာခဲ့ပါတယ်သူကလည်းအကြေကြီးအော်ထုတ်လိုက်ပါတယ်သူရဲ့အော်တန်ကိုကြားပြန်တော့ရှော့ကလည်းကြောက်လန့်နေပြီးသူ့အဖေကိုလမ်းခေါ်ပါရယ်။အဲဒီနောက်သူမလဲကြည့်လိုက်ပြီးအခန်းတစ်ဖက်မှာသူမရဲ့အမေရက်နေတာကိုတွေ့လိုက်ရပါရယ်။သူမရဲ့အမေကသူမကိုခေါ်နေပေမဲ့သူမကတော့ဒါဟာအဲ့ဒီဆုံးမရဲ့လက်ကွက်တစ်ခုပဲဆိုတော့ကိုတိနေခဲ့ပါရယ်။သူမကလည်းငင်းဆိုခဲ့ပါရယ်။ရုတ်တရက်ဆုံးမကသူမအနောက်ကနေရောက်လာပြီးသူမကိုဖမ်းလိုက်ပါရယ်။ဆုံးမကသူမကိုခြောက်လန့်နေပြီးတော့တတ်ဖို့ကြိုးစားနေပါရယ်။တစ်ဖက်မှာဆိုရင်တော့ Daniel ဟာတခြားအခန်းထဲမှာရောက်နေပြီးတော့သူကလည်းဓာတ်စီကိုရှာနေပါလေ။အဲ့ဒီအခန်းထဲမှာ Sarah နဲ့ Eric တို့ရက်နေတာကိုသူတွေ့လိုက်ပြီးတော့သူ့ကိုခေါ်နေကြပါလေ။သူကသူ့တို့တာမီစီတွားလိုက်ပြီးတော့သူတို့ကိုဖက်လိုက်ပါလေ။ဒါကလည်းလက်စားမှုတစ်ခုဖြစ်ပြီးတော့ Daniel ကတကယ်တော့သူဟာဆုံးမကိုဖက်နေတယ်ဆိုတာမသိခဲ့ပါဘူး။အဲ့ဒီနောက်သူဟာစိတ်ညှို့ခံလိုက်ရပါလေ။ဓာတ်စီဝေကိုသူ့ကိုပေါ်လောင်းချလိုက်ပြီးတော့သူ့ကိုသူမီးရှို့ဖို့စူးစမ်းနေခဲ့ပါလေ။ဒီမှာတော့ဂျာမန်ကအလောင်းကိုမီးရှို့ဖို့စူးစမ်းနေတည်တာတွေ့ရပါလေ။သူကအလောင်းပေါ်ဓာတ်စီဝေလောင်းချလိုက်ပြီးမီးရှို့တော့မယ့်အချိန်မှာရှာပ်ကဆုံးမရဲ့စိတ်ညှို့ခံထားရတာကြောင့်နောက်ကရောက်လာပြီးသူ့ကိုတိုက်ခိုက်ခဲ့ပါလေ။ဒါပေမဲ့သူကသူမကိုဖယ်ထုတ်နိုင်လိုက်ပြီးတော့အလောင်းကိုတနက်နဲ့ပြစ်လိုက်ကမီးလောင်တွားစီခဲ့ပါလေ။ရှာပ်ကလည်းအသိစိတ်ပြန်ဝင်လာပြီးတော့အဲ့ဒီနေရာကနေထွက်သွားဖို့သူမရဲ့အဖေကိုကူညီပေးပါလေ။ဒန်နယ်ကလည်းအသိစိတ်ပြန်ဝင်လာခဲ့ပြီးနောက်ဆုံးမှာတော့သူ့ကိုသူမတီအောင်ကယ်တင်နိုင်လိုက်ပါလေ။အဲ့ဒီနောက်မှာတော့ Daniel က Eric ကိုတတိယရင်းနဲ့သူ့ရဲ့အခန်းထဲမှာရှိနေတာကိုတွေ့ရပါတယ်။အရင်က Eric ဆွဲခဲ့တဲ့ပကြီးဝေးကိုသူတတိထားမိလိုက်ပါတယ်။ Eric ကလူတိုင်းရဲ့တေဆုံးမှုဖြစ်စဉ်တွေကိုပုံဆွဲခဲ့တယ်ဆိုတာကိုသူနားလည်လိုက်ပါတယ်။ဆိုလိုတာကတော့ Eric ဟာတေဆုံးမှုတွေဘလို့ဖြစ်မယ်ဆိုတာကိုကြိုတင်ခန့်မှန်းထားခဲ့တာပဲဖြစ်ပါတယ်။အဲ့ဒီနောက် Daniel ကအဲ့ရစ်တီခရဲညကိုမမ်းမိတွားပါလေ။ယင်းတကောင်ဟာသူ့နားထဲကိုဝင်တွားပြီးတော့ဝင်ပူးခံလိုက်ရပါလေ။သူကအခန်းထဲကနေထွက်လာပြီးရေကူးကအနားမှာအဲရစ်ကိုတွေ့လိုက်ပါလေ။အဲ့ဒီနောက်သူကိုယ်တိုင်ကပဲအဲရစ်ကိုရေကန်ထဲတွန်းချပြီးတော့တီအောင်ရင်းနှစ်တက်ခဲ့တာဖြစ်ပါလေ။ဒါကိုတီပြန်နောက်မှာတော့ဒင်ရီဟာသူ့သားတီဆုံးမှုအတွက်သူ့ကိုယ်သူအပြစ်တင်နေပြီးရေကူးကစီတွားခဲ့ပါလေ။အဲ့ဒီကန်ထဲမှာဒင်ရီကအဲရစ်ကိုရင်းနှစ်တက်နေတယ်လို့ရည်ညွှန်းနေတဲ့အဲရစ်ရဲ့ပကြီးလေးကိုသူတွေ့လိုက်ပါလေ။သူဟာရေကန်အနားမှာထိုင်လိုက်ပြီးတော့ငိုနေပြီးအပြစ်ရှိတယ်လို့ခံစားနေရပါတယ်။ဒါကြောင့်သူဟာသူ့ကိုယ်သူတနတ်နဲ့ချိန်ထားပြီးပြစ်လိုက်ပါတယ်။ဒန်နီယယ်ကလည်းတေးတွားပြီးတော့ဆုံးမကရေကူးကန်တစ်ဖက်မှာရက်နေတာကိုတွေ့ရပါတယ်။ဆိုလိုတာကတော့ဆုံးမရဲ့ဝိညာဉ်ဟာအိမ်ထဲမှာတွာလာနေဆဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ရှော့နဲ့ဂျာမန်တို့ဟာဇေယုံကိုရောက်နေကြပြီးသူတို့ဘေးကင်းသွားကြတာကိုတွေ့ရပါတယ်။ဆလန်ကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပြီးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။